အလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပီယံပြိုင်ပွဲတက်အလုံးမင်္ဂလာပါဆော်ဒီအရေးဗီးယားလိဂ်ကတော့ခရစ်စတီယာနိုရီနိုဒိုကိုပြီးခဲ့တဲ့ January ကလမှာခေါ်ယူထားပြီးနောက်ကရင်ဘန်ဇီမာကိုလည်းအခု agreement ရပြီးဆိုတော့ရီနိုဒိုကိုလည်းခေါ်တယ်ဘန်ဇီမာကိုလည်းခေါ်သလိုနောက်ဆက်တွဲအနေနဲ့အခု Sergio Ramos တို့ Sergio Busquets တို့တချိန်တည်းမှာပဲဒီ Luka Modric ကိုပါဆွဲဆောင်လို့ Leo Messi ကလည်းနောက်ထပ်ပြောင်းလာနိုင်ပွဲ သတင်းတွေတောက်လျှောက်တက်နေတယ်။ဆိုတော့ဒီနေရာမှာကယ်ရင်ဘန်ဇီမာရေရိုနာ尔多ရေမက်ဆီရေ၃ယောက်စလုံးနောက်ဒီယာဒီသ်ဆိုဒီပိုလီရေပွဲစဉ်မှာဒါစပြီးပါဝင်နိုင်တဲ့အချိန်မှာလက်ရှိနေသားရာဆိုဒီအစိုးရကလိပြိုင်ပွဲကြီးကိုထိတ်တန်းအဆင်ဖြစ်ပြီးကမ္ဘာအကောင်းဆုံးဘောလုံးသမားတွေလာကစားတဲ့လိဖြစ်ဖို့ငွေကြီးများစွာနဲ့ဆွဲဆောင်မှုလုပ်နေတယ်။ဆိုတော့ဒီနေရာမှာဒါဆိုဒီဘက်က ဒီ public investment fund ဆိုတာရှိတယ်ဒါက ማለት ဆိုတော့သူတို့နိုင်ငံအတွက်ဒါအကစားပြိုင်ပွဲတွေကိုအ धिक သုံးစွဲဖို့အတွက်သူတို့ချမှတ်ပေးထားတဲ့ငွေကြေးတွေဖြစ်တယ် new case အတင်းကိုလဲ public investment fund နဲ့ပဲဝေထားတာ so sodiye crown prince ဖြစ်တဲ့အိမ်ရှေ့မင်းသားဖြစ်တဲ့ bin salman ဦးဆောင်တဲ့အဖွဲ့ကနေ newcastle united ကိုဝယ်ပြီးတဲ့အချိန်မှာ uropa bolon ကဘာနဲ့သူတို့ sodi pro league တခုလုံးကိုတတ်နိုင်သမျှမြင်ဖို့ကြိုးစားနေတယ်။ဆိုတော့ပထမခြေလှမ်းအနေနဲ့ رونaldo ကိုသူရပြီ။ဒီကြားထဲမှာ sodi pro league မှာအခုလောလောဆယ်မှာဒါလက်ရှိအနေထားရဒါနမေဂျိုကစားမားတွေတော်တော်များများရောက်ထားပြီးဖြစ်တယ်။ sodi pro league မှာအခုလက်ရှိအနေထားရဒီဘယ်လိုပြောမလဲဆိုတော့ သူကထိတ်တန်းအဆင်ရှိတဲ့ကစားမားတွေကိုခေါ်ယူထားသလိုဒါအနာဂတ်မှာရောက်နိုင်တဲ့ကစားမားတွေတွေမှာအခုလက်ရှိကစားမားဟောင်းတွေမှာဆိုမြန်အရင်နှုတ်ကဒီဒီပိုလန်မှာကစားတဲ့ကာဗီကိုကီဗီယိုဆိုတဲ့ဟိုဘယ်လိုမှကာဂျီယိုဆိုတဲ့ကစားမားဝင် Paris Saint-Germain မှာကစားတယ်ဆဗီယိုမှာကစားတယ်တူလဲဆော်ဒီမှာရှိတယ် Now Ever Venera Benega ဆိုတာကဆဗီယာရဲ့အာဂျင်တီးနားတွင်တဲ့ကစားမားဖြစ်တယ်နောက်တစ်ခုက Arsenal ကိုသမ David Ospina အပါဝင် တော်တော်များများအခုတော့ sorry league ကိုရောက်လာနိုင်ပွဲရှိတဲ့ကစားမားတွေကအခုဒါဘန်ဇီမာရယ်ဒီယိုမက်စီရယ်ပြီးတော့မာဆာဂျူဘူစကက်ရယ်ဆာဂျူရာမို့စ်နဲ့အင်တာမီလန်နောက်ခံလူဒမ်ဒမ် free ဒမ် fry ဒက် fry ဆိုဆိုပြီးအပါဝင်တော်တော်များများကစားမားတွေအများကြီးအရှိန်အဟေ့ဘိုင်းကိုဟက်ဒင်းလောက်နေဒါပေမဲ့ question က billion dollar လောက်ရှိတဲ့ပတ်စံကြီးကမ်းလန်းတဲ့လာစာမျိုးပေါ့လေဥမာဂျိုစီမော်နီယိုကိုသူတို့200ဒီကို sorry လျှင်ရွေးစဉ်အတွက်နှစ်နှစ်ကုန်ဖို့အတွက်350ဒီကမ်းလန်းနေဇီဒန်ကို300ဒီကမ်းလန်းနေဒါအပြင်ထိတ်တန်းဆင်းရှိတဲ့နီးပြရီနီးပြရီနီးပြရီအားလုံးကို sorry pro league မှာရအောင်ခေါ်နိုင်ဖို့နောက်နမီဂျိုဒန်လူကြီးတွေကို sorry pro league ရဲ့ပွဲစဉ်တွေမှာကင်တွေ့ဖို့သူတို့လအမြင်နဲ့အတုံးနေဆိုတော့အခု sorry ရဲ့ crown prince ကအခုဘာပြောလဲဆိုတော့ Sorry government ဘက်ကအဆုံးဖြတ်ထားတာက True Club အသင်းရဲ့ထိပ်တန်းကလပ်ကြီးအားလုံးငွေပေါင်း9နိုင်ငံဖို့တွက်ဆိုဒီယား Public Investment Fund ကိုထပ်ပြီးတော့ငွေထပ်ထုံထပ်တိုးပေးမယ်။အဲ့ဒါက billion 20အထိထပ်တိုးမယ်။ဆိုတော့10 billion မှာတန်းတစ်ထောင်ရှိတယ်။ billion 20ထပ်တိုးပြီးတော့ Saudi Arabia ရဲ့ Pro League ကြီးကိုဒီတဲ့အောင်မြင်တဲ့ League ဥရောပအဆင့်ထိပ်တန်း League တွေနဲ့နှိုင်းရှင်လို့ရတဲ့အနေအထားမျိုးနဲ့ရောက်လာဖို့ ထိပ်တန်းကစားမားတွေကိုဆွဲဆောင်နိုင်တဲ့လာစာမျိုးနဲ့ခေါ်မယ်ကျွန်တော်တို့ဥမာပြောင်းပြန်ပြလွန်ခဲ့တဲ့9နှစ်10နှစ်လောက်ကတရုတ်စူပါလိဂ်ကအောင်မြင်ဖို့ကြိုးစားရင်းတရုတ်စူပါလိဂ်ကငွေတွေများစွာတုံးပြီးတော့တရုတ်စူပါလိဂ်ကထိပ်တန်းကစားမားတွေကိုခေါ်ခဲ့တယ်ဒါကြောင့်အော့စကာတို့ဟော်တို့တဖက်ကနမေဂျိုဘော်လော့မားတွေတော်တော်များများတရုတ်စူပါလိဂ်ကိုရောက်သွားတယ်ကာလိုတီဗက်ဆိုရင်အိုက်တုံးကအဲ့ဒီခါကတပတ်လောက်ခါလာစာ6သိန်း8သိန်းအထိရပြီးတော့ ပေဒုံးမမရဘူးတဲ့လာစာမျိုးတွေကာရဘေးဆိုရင်လည်းတရုတ်စူပါလိဂ်တပတ်ကိုတသန်းတိကန်လန်ခဲ့တယ်ဒါပေမဲ့အခုစော်ဒီကအိုက်သက်မကညာပြတာဗောလေဘန်စီမာရဲ့နောက်ဆုံးကွန်ထရက်ရာဆိုရင်အဟီအဒီဒီဟဲ့အတင်ကလောက်ခလာစာယူရိုသန်းနေရာချိုခရစ္စတီယာနိုရီဒိုတော်တော်ပူများတယ်ဆိုတဲ့လာစာမျိုးတွေကို report တွေမှာပေါ်ပြထားသလိုလီယိုမက်ဆီကိုလည်း တန်း600နဲ့1.2ဘီလီယံအပါဝင် Sergio Ramos ကိုတနစ်ကိုယူရိုတန်း40နဲ့ညားသိတန်း60 Luka Modric ကို300သိယူရိုတန်း130အခုလောလောဆယ်မှာ Luka Modric ကတော့ညင်ထားတယ်သူ Real Madrid မှာဆက်နေမယ်အခြားထိတ်တန်းထိတ်တန်းကစားမတွေပေါ့လေဆိုရှင်းတာက sorry အစိုးရကသူရဲ့ public fund တွက်ငွေ20ဘီလီယံထပ်ထည့်ပေးထားတယ်အဲ့ဒါကိုကြည်ချင်းအပြင်ကလပ်တွေအားလုံးကလူတွေဒါဝယ်တာတကယ်တမ်းဝယ်တာက government ကဝယ်နေတာ เอในอสาเวพิพิธเอฮีดีฮะเวพิพิธเอฮีละเวพิพิธจ่ายติคลับเวตวตออารงหากัฟเวเมนท์กานอกกะนี่หงวยปี้บีเวมาဖြစ်တဲ့အတွေ့အကြောက်နောက်ထပ်ဘသူတွေဆက်တွ ाम လေတေးကြတာတော့နောက်ထပ်ဘီလီယံ23ပဲဆိုရေအမောင့်ဟာ ယောပားရဲ့အကြီးသွေးမြင့်တဲ့ထိတ်တန်းကစားမားတွေအခုကအသက်အရွယ်ကြီးတဲ့ကစားမားတွေရောက်လာတာနောက်ပိုင်းမှာဆိုရင်အသက်30 38 30နှစ်ကစားမားတွေတော့အများကြီးပြောင်းရောက်လာမှဖြစ်ပြီးတော့တရုတ်စူပါလိလိုအပြားမရှူသွားဖို့ပဲလိုတယ်ဒါပေမဲ့တေဂျာတော့ဆော်ဒီရဲ့ငွေ300နိုင်မှုကကြောက်ခမန့်လေးလေးဖြစ်တဲ့အတွက်နောက်ထပ်ဘယ်သူဆက်ရောက်လဲမသိကြပါပဲ Public Fan အတွက်တော့ဆော်ဒီအစိုးရက20ဘီလီယံထပ်သုံးပြီးတော့ လိပြိုင်ပွဲကြီးကိုအဆင့်မြင့်မယ်လို့ပေါ်ပြလာပြီးဒါအစွမ်းကုန်ကျိုးပန်းတော့မှာဖြစ်ပါတယ်။ကြည့်ဘယ်သူဆက်ရောက်မယ်လို့ထင်လဲ။ကိုမမမဝင်ရောက်မှတ်ချက်ပေးကြပါဒါဒီပြိုင်ပွဲကရအောင်မြင်နိုင်မယ့်ပြိုင်ပွဲကြီးဖြစ်နိုင်မလား။ဒါ Sky Sport ကတော့ဒါသူတို့ Sport Solidarity League ကိုပြဖို့တော့မှာစပြီးတော့လုံနေပြီ။ဒါအခုလောဆယ် YouTube မှာပြပေးမယ်ရုပ်တံခါးပြဖို့လုံနေပြီ။ဒါကတော့ Solidarity ရဲ့အခြေအနေပါ။အားလုံးကျေးဇူးတင်ပါတယ်။